ညီမကိုချစ်ကြတယ်မှန်တယ်ဒါပေမဲ့အဲ့ဒီမျိုးမှာညီမဒီတိုင်းမျိုးမှာနေတာတော့ညီမမပြောဘူးဒါပေမဲ့ညီမရဲ့စိတ်ပေါ့နော်ညီမရဲ့စိတ်ကအဖေရဲ့ဇာတိမျိုးလည်းဖြစ်တယ်ညီမကိုမွေးဖွားရဇာတိလည်းဖြစ်တဲ့အတွက်ဒီတိုင်းမျိုးကိုပဲညီမပုံပြီးတန်ရုံစင်ကြီးထွားနေခဲ့တယ်ညီမသာအကယ်၍ခရမ်းမျိုးကိုပြန်သွားခဲ့မယ်ဆိုရင်ညီမဒုက္ခမရောက်ဘူးတမ်းမျိုးလေးချစ်တာပေါ့ချစ်လုံးလို့တော့မှဒါညီမအဖေဆုံးပြီးခဲ့တဲ့အမေကခရမ်းမျိုးကိုပြန်မယ်လို့သူရည်ရွယ်ချက်ချထားပြီးသားအမေရဲ့အမျိုးတွေကလည်းခေါ်နေရပေါ့နော်အမေကဘလို့လေးတွေးနေဆိုတော့အော်ငါရဲ့ဇာတိမဟုတ်ဝင်မဲ့ဒါငါသမီးလေးရဲ့ဇာတိညီမကလည်းဒီမှာပဲပြောမမေခရမ်းအမျိုးတွေတော့ခင်ပါတယ်ဒါပေမဲ့သမီးခရမ်းမျိုးမှသမီးမနေတတ်ဘူးအဲဆိုညီမရဲ့ပေါ့ပေါ့နေတဲ့ခရမ်းမျိုးလူတွေကအရင်စီကန်းကြီးတယ်ညီမကိုချစ်ကြတယ်မှန်တယ်ဒါပေမဲ့အဲ့ဒီမျိုးမှညီမဒီတိုင်းမျိုးမှနေတာတော့ညီမမပြောဘူးအဲ့မျိုးရအောင်လေခင်ရအောင်တစ်ခါလေးသွားလည်လို့ရှိရင်လေညီမရှောက်လဲပါတယ်ညီမပျော်ပါတယ်ဒါပေမဲ့ညီမရဲ့စိတ်ပေါ့နော်ညီမရဲ့စိတ်ကအဖေရဲ့ဇာတိမျိုးလည်းဖြစ်တယ်ညီမကိုမွေးဖွားရဇာတိလည်းဖြစ်တဲ့အတွက်ဒီတိုင်းမျိုးကိုပဲညီမပုံပြီးတန်ရုံစင်ကြီးထွားနေခဲ့တယ်ညီမသာအကယ်၍ခရမ်းမျိုးကိုပြန်သွားခဲ့မယ်ဆိုရင်ညီမဒုက္ခမရောက်ဘူးစိတ်မျိုးလည်းမိတ်ဆွေမျိုးလည်းရှိရလေဒါနောက်ပြီးတော့စိတ်မျိုးအရင်ချလဲပုံပြီးဖြစ်သွားတယ်အဖေဆွေမျိုးကြတော့အဖေလည်းမရှိတော့ဘူးဆိုတော့ဒါကဟိုနည်းနည်းရင်းနှီးမှုကဝေးကွာသွားတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အမေဆွေမျိုးတွေကလည်းခေါ်တယ်အမေကိုယ်တိုင်လည်းဒါခင်ရအောင်သွားဖို့စဉ်းစားတယ်ဒါပေမဲ့သူပြန်စဉ်းစားတဲ့အခါကျတော့ညီမရဲ့ဇာတိလေးမှာညီမပျော်ပါစေညီမရှိလက်ရှိတငယ်ချင်းတွေနောက်ပြီးညီမအဖေဆွေမျိုးတွေနဲ့လည်းပို့ပြီးတော့သွားသွားလာလာရှိတော့လေအမေကပို့ရင်းနှီးစေချင်တာနဲ့ထားလိုက်တာပေါ့နော်တကယ်ယူစားညီမခင်ရမျိုးလေးကိုပြန်သွားမယ်ဆိုရင်တော့ညီမဒီဒီလိုမျိုးတော့ညီမဒုက္ခမရောက်ခဲ့ဘူးပေါ့နော်ဘာဖြစ်ဖြစ်ဖြစ်ဒါယူမျိုးလေးမှာညီမနေရကြုံနေပါတယ်သစိမ့်တွေအများကြီးပေါ့နော်အချစ်ရဆုံးသစိမ့်တွေပေါ့အရင်နည်းဆုံးသစိမ့်တွေကကူညီနေတာတွေ့တယ်ဆွေမျိုးတွေရတယ်ညီမကိုကူညီတာတွေ့ရတဲ့အတွက်လဲဝမ်းသာပါတယ်နေရကြိုးလဲနှက်ပါတယ်တိုင်းမျိုးကတော့ဒါဟိုဘဝနပေါ့နော်ဒုက္ခရောက်ခံပြီးညီမဆက်နေခဲ့ရတဲ့ကြိုးလေးနှက်ပါတယ်သူတို့အခုဆိုရင်လဲညီမကိုအရန်အားပေးနေကြတယ်မနေ့ကညဆိုရင်လက်ဖိဆိုင်နေမှာဆိုလူပြည့်ပဲဒီနောက်အောင်အောင်အားပေးကြတာပေါ့လေအဲ့လိုမျိုးသူတို့ကစောတဲ့နေရဦးထားပြီးသားအဲ့လိုမျိုးဆိုတော့အားလုံးယေရှုတင်တဲ့တိုင်းမျိုးလေးညီမချစ်ခဲ့တယ်လို့ညီမကိုပြန်ပြီးချစ်ပေးတဲ့အတွက်အားလုံးယေရှုတင်ပါတယ်မဲကြူပေးခဲ့ရတာလားဟာညီမလေးတင်လာတာလေးတွေ့လို့ကျူတင်မဲကျူတင်မဲဟိုအဲ့အိမ်မှာအမျိုးသားတို့ဘာလို့လဲအတူတူပေးခဲ့ရတာပေါ့ဒီနေ့ရှင်းနေရမှာသူတော့ပေးတာသူကတော့ညီမတို့အိမ်မှာနေရဆိုရင်မဲသူကတခြားရွာကလေသူကသူ့ရွာမှာပဲသူအိမ်အောင်စုစရာရှိတာဆိုညီမတို့မျိုးတွေမှာမပေးရဘူးသူကသူ့ရွာမှာသူပြန်ပေးရသူကတော့ရှင်းရနေမှာပေးတယ်အမေကတော့အမေညီမတို့နဲ့အတူကျူတင်မဲပေးတယ်ပေါ့နော်ဟုတ်အိမ်အောင်တဲ့ခလေးပေါ့စားကလူရဝင်ဝိုင်းလို့ခံစားရတာပေါ့နော်အစားကလည်းအိမ်အောင်သာကြတာကိုကလူရမဝင်သေးဘူးလေကိုနိုင်ငံအတွက်တောင်ကိုဘာမှမလုပ်ပေးနိုင်ဘူးအခုကိုနိုင်ငံအတွက်မဲတမဲတော့ကိုပေးနိုင်ခဲ့ပြီအဲ့လိုမျိုးပေါ့နော်အဲ့လိုဆိုတော့ကိုလည်းဝမ်းသာပါတယ်ဒါအမေတို့လည်းဒါညီမကိုအမေတို့လည်းဒါသူတို့ယုံကြည်ရသူတို့ပေးကြတာပေါ့နော်သူတို့ယုံကြည်ရသူတို့ပေးရဆိုမှလည်းညီမကိုဒါမချုပ်ချယ်ဘူးနင်ယုံကြည်ရအောင်နင်မဲပေးလို့ရတယ်နင်ညီမတော့ဘယ်ပါတီမှမမုန်းဘူးအကောင်လုံးကိုချစ်တယ်အနီအစိမ်းအပြအဝါဘာမှမခွဲခြားဘူးပေါ့နော်ဒါပေမဲ့အကောင်လုံးထဲမှာမှညီမဟိုကောင်းတယ်ထင်တဲ့မဲတမဲကိုညီမပေးခဲ့တာပေါ့နော်အမေတို့လည်းသူတို့ခံယူခြင်းနဲ့သူတို့ပေါ့နော်ညီမနဲ့တော့ခံယူချက်ချင်းမတူဘူးပေါ့နော်ဟုတ်ညုံနဲ့နဲ့ပတ်သက်ပြီးတော့ညီမအရင်ဆုံးနဲ့ကလည်းဒီပရိဒါပွဲတွေကညီမဆိုးပြစ်တယ်နောက်လည်းညီမအားရင်အားသလိုပေါ့နော်ဒါအခုလို့ဒီ live show တွေဘာတွေပါသွားပြီဆိုညီမမပွဲတွေအများကြီးနောက် covid ပြီးရင်ဒါညီမရှိလာတော့မယ်ငကိုရဲကလည်းညီမဒီလူမသိခင်တည်းကတော့ညီမနေပွဲနဲ့ညီမတော့မအားလက်ဘူးပေါ့နော်ဒီချိန်ဆိုရင်အဲ့လိုဆိုအခုဆိုရင်လည်းပွဲတွေပုံငှားကြတော့မယ်လို့ယုံကြည်တယ်အဲ့ဒီကြားထဲကနေမှညီမတို့ဒိုင်ုံမျိုးလေးမှာညီမဆိုခဲ့တဲ့ကြောင်လေးတွေရှိတယ်ညီမတက်ခဲ့တဲ့ကြောင်လေးတွေပေါ့နော်အဲ့လိုကြောင်ပွဲလေးတွေညီမအမြဲတမ်းတော်တော်ဆိုတယ်ညီမဟိုစုကြီးလေးနဲ့ပဲအခုနောက်လည်းညီမချစ်တဲ့ဆရာဆရာမတွေစီမှာညီမဒီလိုမျိုးကူညီပေးနေအောင်မယ်အမြဲတမ်းဒီဒိုင်ုံမျိုးပရိဒါပွဲတွေဆိုလည်းအမြဲတမ်းညီမလုပ်နေအောင်မယ်အလှခံနဲ့ပတ်သက်ပြီးတော့လည်းညီမနောက်လုံးလို့ရသလောက်ညီမလုံနေအောင်ပါပဲမျိုးကုံလည်းညီမတက်နိုင်သလောက်စောင့်နေအောင်ပါပဲပေါ့နော်ဒီတိုင်းမျိုးအတွက်ကတော့ဒီညီမတို့ပတ်ဝန်းကျင်အစီဆုံးမှာလက်လက်ရင်းနေဆိုလို့ရှိရင်လည်းဥပမာအမေဆိုတရားမှမရှိရင်တော့မှဒါအမြဲတမ်း5,000တစ်သိန်းတရားပွဲဆိုရင်သူအမြဲတမ်းထည့်တယ်လက်ထဲမှာသူ3သိန်းလောက်ရှိရင်2သိန်းလောက်ကအမြဲတမ်းလှူတယ်အဲ့လိုဆိုတော့အမေနဲ့အတူညီမတို့ဒီတိုင်းမျိုးလေးကိုကုံတက်အောင်လို့အမြဲတမ်းလှုပ်ပေးနေမှာပါဒီညီမဒီနောက်ဒီတက်ပို့ပြီးအောင်မြင်သွားခဲ့ရင်တော့မှဒိုင်ဦးမျိုးမှာဘယ်တော့မှညီမတို့ဟိုမစွန့်ခွာသွားဘူးပေါ့နော်ဒီရကုံမှာအခြေချပြစ်ခဲ့တယ်ဆိုရင်တော့မှဒိုင်ဦးမျိုးမစွန့်ခွာပါဘူးလို့ဟုတ်ပိသကြီးအားလုံးညီမဒီကနေကာရဝပြုပါတယ်လို့ညီမလိုအပ်ချက်တွေရှိရင်လည်းညီမကိုနားလဲခွင့်လွှတ်ပေးပါညီမဟိုငိုနိုင်တဲ့ခံစားချက်ပေါ့နော်ညီမရဲ့ခံစားချက်ကိုမထိန်းနိုင်ပဲဖြစ်သွားတဲ့အတွက်လည်းအားလုံးကိုတောင်းပန်ပါတယ်အဲရှေ့လျှောက်လည်းညီမပို့ပြီးတော့တာဝန်ကျင်အောင်ကြိုးစားပါမယ်ညီမကိုအချိန်ကြာကြီး
အပေးခဲ့တဲ့ပရိသတ်ကအခုတချို့ဆိုရင်လည်းအပေးရချုံနဲ့တဲ့သူတို့ကုန်တင်ပေးရတော့မယ်ဆိုလို့အရန်ပျော်နေတဲ့ပရိသတ်တွေရှိတယ်ပေါ့နော်အဲဒီတော့လည်းညီမ live show မှာကြိုးစားရင်ကြိုးစားသလိုညီမအပေါ်ဖုန်းတွေနဲ့အပေးပါအောင်လို့ပရိသတ်ဖုန်းတွေပေးကြအောင်လည်းညီမကြိုးစားပါမယ်လို့ဟုတ်ကဲ့ကျေးဇူးများဟုတ်ကဲ့ပါညီမလေး